အားလုံးမင်္ဂလာပါဒီတစ်ခါတော့ကျွန်တော်နည်းနည်းသူများနဲ့မတွေ့တဲ့အတူတူတစ်ခုကျွန်တော်ပြောပြချင်တာပေါ့နော်အဲ့ဒါပါလဲဆိုတော့ကို့အထက်လူကြီးကကို့အထက်ကမန်နေဂျာတောင်ကို့အထက်ကဒါရိုက်တာပေါ့နော်ကနေပြီးတော့ကျွန်တော်လက်အောက်မှာရှိနေတယ်ကျွန်တော်ရဲ့အုပ်ချုပ်မှုအောက်မှာရှိနေဝန်ထမ်းတွေကိုစူလာတဲ့ခါအပြစ်တင်လာတဲ့ခါမှာကာကွယ်မပေးပါနဲ့ဆိုလို့ဆိုတာပြောပြချင်တာဆိုထူးဆန်းပေါ့ကို့လက်အောက်ကောင်ကဘယ်သူကကာကွယ်ပြုလို့ပေါ့ဆိုတော့ဒီမှာကာကွယ်မပေးပါနဲ့ဆိုလို့ဆိုတာကျွန်တော်လက်အောက်ကဝန်ထမ်းကမှန်နေရသားနဲ့အကောင်ပေးဘူးဆိုလို့ဆိုတော့ဆိုလို့ချင်တာမဟုတ်ဘူးသူတို့ကတော့ကျွန်တော်သတိထားမှချက်ကပါလဲဆိုရှင်ဝန်ထမ်းကတော့ခါလေကျွန်တော်တို့ထက်ကလူကြီးကနေပြီးတော့ကျွန်တော်လည်းကဝန်ထမ်းအားမရတဲ့ချိန်မျိုးရှိမှာသူရဲ့ performance ကိုမကျက်တဲ့ချိန်မျိုးဒါကြောင့်လို့သဆူတာပေါ့နော်ဟိုပြောတာပေါ့နော်သူသတိထားမှာကအဲ့လိုအချိန်မျိုးမှာကိုကတော့ကာကွယ်လိုက်လို့ရှိရင်ကိုလူမှားနေမယ့်ပြည်သူနဲ့ကာကွယ်လိုက်ရင်ကိုထက်လူကြီးနဲ့ကိုနေချတဲ့ဘောပြဿနာဖြစ်လို့ဆိုတာဖြစ်နိုင်တယ်တခါတည်းမှာကိုထက်လူကြီးနဲ့ကိုနေချ relationship ပြတ်သွားပြီးတဲ့အပြင်ကိုလည်းကဝန်ထမ်းကိုလည်းကျွန်တော်တို့သွားပြီးတော့ကဲခရီးရကိုတော့ပြီးထိကြိုက်စေရမှာမျိုးဖြစ်ကောင်းဖြစ်နိုင်တယ်။ဆိုတော့ဆိုလိုချင်တာအတင်းအကျပ်ကဝေတာမျိုးမလုပ်ပါနဲ့။အဲ့ဒီစားဘာလို့တင်လဲဆိုလို့ရှိရင်အာကျွန်တော်တို့ထက်ကလူကြီးပြန်မေးရအောင်။သူဘာတွေကိုမကြိုက်တာတော့သူဘာတွေကိုအားမရတာလဲဆိုလို့ဆိုတဲ့ဥစ္စာကိုကိုရင်ကတိကျပြန်အောင်ပြန်ပြီးတော့ကျွန်တော်တို့ကပြန်မေးရမယ်။ပြီးရင်ကျွန်တော်တို့ရဲ့လက်အောက်ကဝန်ထမ်းကိုကျွန်တော်တို့ထက်ကလူကြီးကဘာတွေပြုပြင်စီချင်တာလဲဆိုတဲ့ဥစ္စာကိုကျွန်တော်တို့ရှင်းလင်းပြတ်တောင်ပြန်ပြီးတော့မေးဖို့လိုတယ်။အဲ့လိုမေးပြီးတဲ့ခါကျရင်ကျွန်တော်လက်ရောက်ကဝန်ထမ်းကိုလည်းကျွန်တော်ကကိုထင်လူကြီးကပြောတဲ့အချိန်ပြန်ပြောပြဖို့လို့ဆိုပြန်ပြောပြဆိုတာကပြန်ပြီးတော့ခုနကပြောလို့ဟိုကလေးလူပြောတော့တိုင်နေဆိုတော့ဘာလဲအဲ့လိုတော့မဟုတ်ဘူးနောက်တစ်ချက်ကပါလဲဆိုရင်ရှုခဖို့လို့လို့မရအောင်အဲ့တော့ဒီအချိန်နေမစိုးပါဘူးကွာဆိုလို့ဆိုရင်ပြောလို့မရအောင်တကယ်ကိုကိုထက်ကလူကြီးကကိုဝန်ထမ်းကိုမြင်တဲ့ပုံစံနဲ့ပြန်ပြောပြဖို့လိုတယ်အဲ့လိုပြောပြပြီးတဲ့ခါကျရင်ပြောပြတော့သက်သက်နေတော့မဟုတ်ဘူးပေါ့နော်လူပြောပြပြီးတဲ့ခါကျရင်ကိုယ့်ဘက်ကဘာလို့ကူညီပေးနိုင်လဲပြောပြမယ်မင်းဒါတွေတော့မလုပ်သင့်ဘူးမင်းဒီလိုကိုလုပ်တဲ့ခါမှာသူပြောတဲ့ဥစ္စာကဘယ်နေရာမှာတော့မှန်တယ်ဘယ်နေရာမှာတော့အဲကိုယ်လည်းသဘောမတူတဲ့ဟာတချို့ရှိကောင်းရှိမယ်သို့တော့ဒါတွေကိုတော့မင်းပြင်လိုက်ရင်ကောင်းမှာပဲဆိုဥစ္စာမျိုးတင်နေပေးနိုင်ရင်ပို့ပြီးတော့ကောင်းတယ်ဆိုတော့ဆိုလိုချင်တာအပြစ်တင်တိုင်းမှာကျွန်တော်လိုက်ကာဝေးပေးနေဖို့မဟုတ်ဘူးနဲ့ပြစ်တင်လာခဲ့ရင်ကျွန်တော်တို့မန်နေဂျာတွေရဲ့တာဝန်ကကြီးခဲ့တဲ့လူတွေတာဝန်ကစီမံခန့်ခွဲလူတွေတာဝန်ကအတင်းလိုက်ကာဝေးတာမျိုးတက်စားလို့ရှိရင်ကျွန်တော်လည်းကောင်းဝန်ထမ်းကိုပြန်ပြေးလမ်းပြလုပ်ပြီးသူရဲ့ခုနပြောခဲ့တဲ့အမားတွေကိုပြန်ပြေးလာနိုင်ဖို့အတွက်ခွင့်ရည်တွေဖန်တီးပြတာမျိုးတွေပြီးတဲ့ခါကျလို့ရှိရင်သူဘလို့ပြုပြင်ရမယ်ဆိုတဲ့အဆောင်မျိုးကိုနေပြေးလမ်းပြလုပ်တဲ့အဆောင်မျိုးလုပ်တင်နေဆိုတဲ့အဆောင်မျိုးကိုကျွန်တော်ပြောပြချင်တာပါအားလုံးကိုကျေးဇူးတင်ပါတော့